ခုဒီမမေဆူလိမ့်မယ်ပဲဘယ်လိုဖြေပေးရမလဲအဲ့ဆိုကိုကိုဆူလိမ့်မယ်လို့မောင်ဆူလိမ့်မယ်လို့ပြီးကြောင်းဖြေပေးရမလားโอเคတော့ပါနေရလိမ့်မပြဝတ်ထားလို့လားမသိတော့ပါအတွဲနဲ့တက်လိုက်ရင်စင်ပြေသွားပါရှာလိုက်အောင်ရှာပေးကြအောင်ကြီးများနေရလေအရင်များလုံးအကြည့်လို့ဘာဘသူ့ကိုရွေးရမှမသိလို့မရပါဘူးဗျာပြောမကတော့ရှာလဲနောက်ပါတယ်ကွာရပါတော့ပါနေလိမ္မာပြဝတ်ထားလို့လားမသိတော့ပါလမ်းတော့ရတာဒီပွဲမှာတွေ့တယ်တွေ့တယ်အားကြပါရဲ့သူများကိုလည်းကိုယ့်အကူလည်းကျင့်တတ်ပါရဲ့တယောက်တည်းလည်းကျင့်တတ်တဲ့ပုံစံအားကြောင့်မေးခံရတယ်ဟုတ်ကဲ့တွားလိုက်လည်းတယောက်တည်းလားမေးခံတာဟုတ်တယ်အဲ့ဘာလို့မေးကြလဲဟုတ်တယ်အမြဲမေးခံနေရအခြေအေးကိုဒီတစ်ခါတော့ကောင်းပြီနော်တစ်ခုခုချပြလိုက်ဆင်ပြေမှာအဲ့ဆိုရအတွဲနဲ့တက်လိုက်ရင်စင်ပြေသွားပါရှာလိုက်အောင်ရှာပေးကြအောင်ရှာပေးကြအောင်ရှာပေးကြအောင်နည်းနည်းရအောင်လှုပ်ဝတ်နောက်ပိုင်းကျလှုပ်ဝတ်ထားတာနော်လှုပ်ဝတ်ထားတာတော့မရှိပါဘူးသူအဲ့လိုမျိုးဟိုချစ်သူရည်စားထားရဆိုလို့ရှိရင်လည်းအဲ့လိုဟိုလှစ်ဝက်ပြီးဖုံးဖိပြီးတော့အဲ့လို silent တွဲလိုက်မယ်ဆိုရင်စိတ်ကူးလည်းမရှိပါဘူးရှင့်ဟိုဒါမဲ့လည်းအဲ့လိုချပြလိုက်မယ်ဟိုဆိုတာမျိုးလည်းမလုပ်ဖြစ်ဘူးရှင့်အဲ့တော့သူကသူပဲဟိုတိသွားကြတာများပါရှင့်ဟုတ်ကဲ့ဟုတ်ကဲ့ရှင့်ဟုတ်ကဲ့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 ဟုတ်ကဲ
好。那时候还说，我现在把它留下呢。代表我那对牌呢，哎喽。好多事啊，哦。是啊，现在把它留下呢，我呢，那龙岛的家乌沙比比较有钱吧？龙华没生产，我那龙华没生产啊，拉出来没好过呢。偏偏呢，今年就苦呢，比较低价，低价咯，我现在吃不过。那龙岛的低价。
သေးစိတ်တွေဒီသေးတွေမေးရတော့နှလုံးသားနဲ့အဓိကပဲရွေးချယ်ခဲ့ပါရဲ့ရှင့်ဟုတ်ငွေကြီးပြရအောင်ဘယ်လိုနောက်ကြတယ်တရားဝင်ဝင်လာအမြင်နဲ့မဲ့လာပါချက်ပြတ်မှာလာအဲ့လိုမျိုးနောက်တာမျိုးပါကျွန်မလာမဟုတ်ခုလိုပဲပေါ့တကယ်ချင်းနဲ့တွေ့လို့ရှိရင်အဲ့လိုစားကြနောက်ကြရတော့ရှိရဲ့ပေါ့တယောက်တည်းပဲလာပြီးတော့စားရမှာလေအဲ့တော့ဘယ်တော့သားမှလည်းနေမှာအဲ့တော့စားရမှာလဲလာကျွေးမယ်လာအခုသွားစားမယ်လို့ပြောလိုက်တယ်အဲ့လိုလေရှိရခါချာနေတဲ့အချိန်ဒါပေါ့ဒါပေါ့အဲ့ဒါပြပါဦးโอเคมาเชิญค่ะอ๋อเดี๋ยวสู้โห6ละใบมาซีรีส์คู่ย้ายไปมั้ยชิ6ละใบมาแล้วยกชื่อเอ่อกาลีย้ายไปด้วยจะไปทําอะไรชิโอเคมาเดี๋ยวสู้ได้ไม่ย้ายกันแล้วเนเน่จ๋าดิแล้วทิชิ้นบัดมั้ยเออเนเน่ก็ดาบลาเนาะจ๋าเลยเนาะยกชื่อย้ายไปบัดนั้นด้วยย้ายไปอ๋อโอเคโหปอเนาะเดี๋ยวสู้ย้ายมาตะชาอาจารย์မျိုးๆจ้างเนี่ยปอเนาะโหအော်တိတ်ပြီးတော့အလုပ်လည်းတိတ်မလုပ်ချင်သေးရတယ်ရိုက်ချင်စိတ်လည်းမရှိရနဲ့နားနားထားဖြစ်တာပါရှင်အခုမှပြန်ပြီးစားတယ်အဲကာလဘယ်လောက်ကြာသွားလဲကျားရဲ့မှာပါကျားရဲ့မှာတော့နည်းနည်းပမာလေးတွေတော့ရိုက်ဖြစ်တာလေးရှိပါရဲ့ရှင်အချိန်ရက်ရှိမပေးရတဲ့ကာမျိုးလေးတွေရိုက်ဖြစ်ပါရဲ့ရှင်ကျမအစ်ကိုချစ်တဲ့ friend တွေပေါ့နော်လောက်ချမှုလေးလည်းပါလေးထပ်ဆိုတဲ့လိုတက်မြအောင်တချင်းလေးတော့ဝင်လို့ကြာရဲ့ဟုတ်ကဲ့ရှင်။အော်တချင်းလေးရတယ်ဆိုနောက်လာထဲမှာဟိုပြန်လုပ်ဖို့အတွက်စီစဉ်ထားပါတယ်။ဆိုတော့အဲ့လိုတချင်းလေးစုထားတော့များရယ်ပေါ့နော် collection လေးကြီးလုပ်ထားရမယ်။မလုပ်ဖြစ်သေးရပါတော့။အခုနောက်လာထဲမှာတော့စလုပ်မယ်လို့စီစဉ်ထားပါတယ်ရှင်။ဟုတ်ကဲ့။ချစ်တဲ့ပရိသတ်တွေမဆုံးလိုက်ဘူး။ဟုတ်ကဲ့။ချိန်ကြီးအားပေးနေကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။လို့ဒီထက်လည်းပို့ပြီးတော့ချက်ပေးကြပါတော့။ Thank you ပါ။